င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့စက်တင်ဘာလ15ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီတွေ့ထဲမှာတော့အာနာသိန်းနှစ်နှစ်ကျော်ကာလမှာမြေမြုပ်မိုင်းကြောင့်ချင်းကလေးငယ်တွေချင်းအမျိုးသမီးတွေအပါအဝင်အရတားပြည်သူအယောက်20သေဆုံးပြီး38ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ရခိုင်ပြည်နယ်အမ်းမြို့ကကြေးရွာအုပ်ချုပ်ရေးမှူးတယောက်ကိုရခိုင်တပ်တော် AA နဲ့ဆက်ဆက်တဲ့ဆိုပြီးတော့စစ်ကောင်စီကထောင်တန်းနှစ်နှစ်ချမှတ်လိုက်ပါတယ်။တရင်လွားတွေထဲမှာတော့ချင်းပြည်နယ်တဲကဟာခါမြို့မှာတော့နေရာ၅နေရာထပ်မင်းဲမှာ CCTV တွေတက်ဆင်လာတာကိုချင်းလူခွင့်ရဲ့အဖွဲ့ကဘလို့မျိုးသုံးသပ်ပါသလဲမွန်ပြည်နယ်ကြိုက်ထုံမြို့နယ်မှာရှိတဲ့မယန်းချောက်အမြဲတမ်းစစ်ဆေးရေးခိတ်မှာစစ်ကောင်စီဌာနစုံပါဝင်တဲ့ပူပေါင်းအဖွဲ့ကစစ်ဆေးမှုတွေတင်းကျပ်ထားတာကြောင့်ဘလိုမျိုးအခက်တွေ့နေကြရသလဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါစစ်ကောင်စီအာဏာသိမ်းလာတဲ့နှစ်ကျော်ကာလမှာမြေမြုပ်မှိုင်းကြောင့်ချင်းကလေးတငယ်တွေချင်းအမျိုးသမီးတွေပါဝင်အရက်သားပြည်သူ20ဦးသေဆုံးပြီး38ဦးထိခိုက်ဒဏ်ရာရှိခဲ့တယ်လို့ချင်းလူခွင့်ရေးအဖွဲ့ CHRO ကထုတ်ပြန်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေထောင်ထားတဲ့မြေမြုပ်မှိုင်းတွေကြောင့်အရက်သားပြည်သူနေမီလို့တေချေဒဏ်ရာရှိမှုကြုံတွေ့နေကြရတာလို့ချင်းလူခွင့်ရေးအဖွဲ့စီမံကိန်းဒါရိုက်တာဆလိုက်မာဟာယေလျံကပြောပါတယ်။စစ်ကောင်စီစစ်ကြောင်းဟာရွာတွေမှာဖျားကြောင်းတွေမှာတတ်ထိုင်ရင်အမြဲလိုလိုမိုင်းတွေထောင်ထားတတ်တာကြောင့်ဒိဋ္ဌခံတွေရွာပြန်လာရင်အဲ့ဒီမိုင်းတွေနင်းမိပြီးတော့တေဆုံးတာများတယ်လို့ဆလိုက်မာဟာရဲလျံကပြောပါတယ်စစ်ကောင်စီမြေမြုပ်မိုင်းကြောင့်ကလေးငယ်တအူအမျိုးသမီး၄ဦးအပါဝင်စုစုပေါင်းပြည်သူအယောက်20တေဆုံးခဲ့ရတယ်လို့ဒိဋ္ဌကကွယ်ရေးတပ်ဖွဲ့တွေထောင်ထားတဲ့နင်းမိုင်းတွေနင်းမိတာတွေလည်းရှိတယ်လို့လည်းပြောပါတယ်တပြည်မိုင်းပေါက်ကွဲမှုကြောင့်ထိခိုက်ဒဏ်ရာရှိသူကလေး3ဦးအမျိုးသမီး17ဦးအပါဝင်ပြည်သူစုစုပေါင်း39ဦးရှိပြီးသူတို့တွေဟာခြေပြက်လက်ပြက်ဒုက္ခိတဘဝရောက်ရှိကြရပြီးကုညင်ညာမဲ့နေကြတယ်လို့လည်းပြောပါတယ်2021ခုနှစ်ကနေ2023ခုနှစ်ထိမြေမြုပ်မိုင်းကြောင့်တန်ရရှိသူဖလန်ဟာခါမတူပြီနဲ့ဒီတိမ်မြို့နယ်တွေမှာဆေပတ်ဝင်းကျင်စီမင်းတပ်နဲ့ပလဲဝါမြို့နယ်တွေမှာ9ဦးစီနဲ့ထန်တလန်းနဲ့ကံပလဲမြို့နယ်တွေမှာ3ယောက်ကနေ1ယောက်ထိတီးတီးတန်ရရရှိခဲ့တယ်လို့လည်းချင်းတူအဖွဲ့အစည်းကဆိုပါတယ်ရခိုင်ပြည်နယ်အမ်းမြို့နယ်ကအုပ်ချုပ်ရေးမှူးတယောက်ကိုရခိုင်တပ်တော် AA နဲ့ဆက်ဆက်တဲ့ဆိုတဲ့တန်တရားနဲ့စစ်ကောင်စီကထောင်တန်းနှစ်နှစ်ချမှတ်လိုက်ပါတယ်။ထောင်တန်းချမှတ်ခံလိုက်ရတဲ့သူတွေကတော့အမ်းမြို့နယ်လုံကောက်ကျေးရွာအုပ်စုညောင်ချောင်းရွာကအုပ်စုအုပ်ချုပ်ရေးမှူးဟောင်းဦးအောင်တင်မြင့်လို့ဒေသခံတွေကပြောပါတယ်။ဦးအောင်တင်မြင့်ဟာစက်တဘာလ23ရက်နေ့မှာမတရားအသင်ဆက်သွယ်မှုပုံမှန်ဆက်ခွန်တင်တဲ့အမ်းမြို့နယ်တရားရုံးမှာထောင်တန်းနှစ်နှစ်ချမှတ်ခံလိုက်ရတာလို့အန်တီတာခံတယောက်ကနရင်ဂျရာသတင်းဌာနကိုပြောပါရယ်ဦးအောင်တင်မြင့်ဟာပြီးခဲ့တဲ့2022ခုနှစ်နိုဝင်ဘာလကရွာနေတဆင်မြို့ကိုသွားတဲ့အချိန်တမိုင်ကုန်းစစ်ဆေးရေးဂိတ်မှာဖမ်းဆီးခံခဲ့ရတာဖြစ်ပြီးစစ်တပ်အရာရှိတယောက်ကပုံမှန်ဆက်ခွန်တင်တဲ့တရားစွဲဆိုခဲ့တာဖြစ်ပါရယ်ဦးအောင်တင်မြင့်ဟာ NLD အစိုးရလက်ထက်တုန်းကအုပ်စုအုပ်ချုပ်ရေးမှူးတဦးဖြစ်ခဲ့ပေမဲ့စစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်မှာတော့အုပ်ချုပ်ရေးမှူးမလုပ်တော့ဘူးလို့ဆိုပါရယ်ကရင်မျိုးသားစီယုံ KNU တပ်မဟာတုံထင်းချုပ်နယ်မြောင်လေးပင်ခိုင်မုံမြို့နယ်အတွင်းစစ်ကောင်စီကလေကြောင်းနဲ့ပုံကျဲတိုက်ခိုက်မှုတွေဆက်တိုက်ပြုလုပ်နေပါတယ်။စက်တင်ဘာ14ရက်နေ့နံနက်ပိုင်းကစစ်ကောင်စီတပ်ဟာလေကြောင်းကနေမုံမြို့နယ်ကရင်ပမာမြက်ရဲကျေးရွာနဲ့ငထွေဆုပ်ရွာအထဲကိုပုံကျဲတိုက်ခိုက်ခဲ့တာလို့ဒေသခံတွေက KIC ကိုပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ3ရက်နေ့တုန်းကလည်းစစ်ကောင်စီကလေကြောင်းနဲ့ပစ်ခတ်တိုက်ခိုက်စဉ်ငထွေဆုပ်ရွာမှာဒေသခံတအုပ်တေဆုံးပြီး6ဦးထိခိုက်ဒဏ်ရာရှိခဲ့ပါသေးတယ်။ဇာနာရိတ်ခါယူဖို့စစ်ပေးရှောင်တွေရွာပြန်လာတဲ့အချိန်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှု2ကြိမ်ထက်မနည်းလုပ်ခဲ့လို့ထိခိုက်မှုတွေရှိနိုင်ပေမဲ့အသေးစိတ်မသိရသေးဘူးလို့မုံမြုပ်ခံမျိုးသားတအုပ်ကလည်းပြောပါတယ်။စစ်ကောင်စီတပ်ဟာတိုက်ပွဲဖြစ်ပွားတာမရှိဘဲဩဂုတ်လ31ရက်နေ့တုန်းကလည်းညောင်လေးပင်ခိုင်အတွင်းရှိကျေးရွာတွေကိုလေကြောင်းတိုက်ခိုက်မှုလှုပ်ဆောင်ခဲ့ပါသေးတယ်။စစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုတွေကြောင့်လက်ရှိညောင်လေးပင်ခိုင်အတွင်းကျေးရွာပေါင်း26ရွာကစစ်ပေးရှောင်3ကျော်ရှိလာတယ်လို့ KNU နဲ့ကရင်လူခွင့်ရေးအဖွဲ့ကထုတ်ပြန်ချက်အရသိရပါတယ်။
့နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နေဆက်မိုးပြင်းမြို့မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဟာသူတို့စခန်းနဲ့အနီးတစ်ဝိုက်ကိုတော်လှန်ရေးအားစုတွေဝင်ပစ်လို့မရအောင်နဲ့ပြည်သူတွေနေရမပြတ်နိုင်အောင်မြေမြုပ်မှအမြောက်အများကိုထောင်ထားတယ်လို့မိုးပြင်း PDF သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတယောက်ကပြောပါရယ်တိုက်ပွဲတွေမကြာခဏဖြစ်ခဲ့တဲ့မိုးပြင်းမှာတော့အခုလက်ရှိတိုက်ပွဲမဖြစ်ပဲစစ်ရေးငြိမ်နေတာ2လကျော်ရှိနေပေမဲ့စစ်ကောင်စီကထောင်ထားတဲ့မြေမြုပ်မိုင်းတွေကြောင့်ဒေသခံလူထုကိုအခက်အခဲဖြစ်စေတယ်လို့ဆိုပါရယ်မိုးပြင်းမြို့အတွင်းမှာနေမိုင်းထောင်ထားတဲ့အပြင်စစ်ကောင်စီတပ်တွေရဲ့တက်ဆွဲထားမှုကြောင့်ဒေသခံအများစုကဘေးအန္တရာယ်ဖြစ်မှာကိုစိုးရိမ်နေကြတယ်လို့မိုးပြေစစ်ဘေးရှောင်ပြည်သူတယောက်ကကနရဝတီ Time ကိုပြောပါရယ်လက်ရှိမှာတော့တောင်ရလေယာလုပ်ငန်းကာလဖြစ်ပေမဲ့မိုးပြင်းမြို့ပေါ်မှာနေထိုင်ဆဲဖြစ်တဲ့ဒေသခံတောင်သူတွေဟာမြေမြုပ်မိုင်းအန္တရာယ်အထူးစိုးရိမ်ရတဲ့အနေအထားကြောင့်ဆိတ်ရှောင်နေကြတဲ့ဒေသခံအများစုကတော့လက်ရှိအချိန်ထိနေရက်ကိုပြန်မလာကြသေးပါဘူးရှင်ကချင်မင်းရဲ့ဖားကမြို့မော်ဝင်းရက်ွယ်ဆိုင်ကဲပူပစ္စည်းနဲ့ဆိုင်ကဲရောင်းဝယ်ရေးဆိုင်ပိုင်ရှင်မျိုးသားတဦးဒီနေ့မနေ့ပိုင်းကတနတ်နဲ့ပြစ်ခတ်ခံလိုက်ရတယ်လို့ရက်ွယ်သားတွေကပြောပါတယ်ဒီကနေ့မနေ့ဆယ်နိုင်ခွဲချိန်တုန်းကမော်ဝင်းရက်ွယ်ရဲစခန်းနီးရှိအေယာမြင့်မို့ဆိုင်ကဲအပူပစ္စည်းနဲ့ဆိုင်ကဲရောင်းဝယ်ရေးဆိုင်ပိုင်ရှင်ဦးညီညီအသက်40ဆိုသူတနတ်နဲ့ပြစ်ခတ်ခံခဲ့ရတာပါဦးညီညီမှာတနက်နဲ့3ချက်ပြစ်ခတ်ခံရတာဖြစ်ပြီးလက်ပင်ရှက်ထိတစ်ချက်ဘယ်ဖက်ပကုံးတစ်ချက်နဲ့လက်မောင်းမှာတစ်ချက်ထိခိုက်တယ်ဆိုပေမဲ့အသက်အန္တရာယ်တော့မစိုးရိမ်ရဘူးလို့နင်းဆက်သူတွေက KNG ကိုပြောပါတယ်လက်ရှိမှာတော့ဦးညီညီကိုဖားကမြို့ပြည်သူဆေးရုံမှာဆေးဝါးကူတာမှုခံယူနေတယ်လို့လည်းဆိုပါတယ်ဖားကမြို့နယ်မှာအာဏာသိမ်းတဲ့နောက်ပိုင်းစီးပွားရေးလုပ်ငန်းရှင်တွေအုတ်ချုပ်ရေးမှုတွေတော်လန်ရေးပါဝင်ပတ်သက်သူတွေနဲ့စစ်ကောင်စီနဲ့ဆက်နွယ်သူတွေလှုပ်ကြံတပ်ဖြတ်ခံရမှုမကြာခဏဖြစ်ပွားနေတဲ့မြို့လည်းဖြစ်ပါတယ်စက်တမလာ23ရက်နေ့ညနေ 3:00 အချိန်လောက်မှာတော့မူရစေဝါရောင်းဝယ်သုံးဆွဲနေတယ်ဆိုတဲ့သတင်းအရ KSP ပူပေါင်းတပ်ဖွဲ့တွေကတွားရောက်ရှာဖွေစစ်ဆေးခဲ့ရမှာ WY စာရန်ပါပန်းရောင်ဆေးပြားနဲ့မူရစေဝါရောင်းဝယ်သုံးဆွဲတဲ့နေရာမှာအသုံးပြုတဲ့ဆက်ဆက်ပစ္စည်းတွေကိုဖမ်းဆီးရမိတယ်လို့ KRNP ရဲဌာန KSP ကပြောပါတယ်မူရစေဝါရောင်းဝယ်သုံးဆွဲနေသူတွေကိုညောင်ပင်ရဲစခန်းမှာအမှုဖွင့်ရေးယူထားတယ်လို့ဆိုပါရယ် KSP ညောင်ပင်ကရင်အမျိုးသားများကာကွယ်ရေးတပ် KNDF တပ်ရင်းကပြည်သူ့ကာကွယ်ရေးတပ် PDF 1131336ပူးပေါင်းတပ်ဖွဲ့တို့ကရှာဖွေစစ်ဆေးခဲ့တာဖြစ်တယ်လို့ဆိုပါရယ်တော်လှန်ရေးအင်အားစုတွေထိန်းချုပ်တဲ့နေမြေတွေမှာ KSP ပူးပေါင်းတပ်ဖွဲ့ဟာမူရစေဝါအန္တရာယ်တားဆီးကာကွယ်ရေးအသိပညာပေးဟောပြောမှုတွေကိုလှုံ့ဆော်နေတာတွေရှိပြီးခီးသွားပြည်သူတွေကြားမှာမူရစ်ဆေးဝါးတည်ဆောင်တာမျိုးမရှိစေရေးအတွက်လဲပူပေါင်းအဖွဲ့တွေနဲ့စစ်ဆေးတာကင်းလဲတာတွေကိုဆောင်ရွက်နေကြပါတယ်စစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်ဂရနီဘီရဲဌာန KSP ဖွဲ့စည်းပြီးနှစ်နှစ်တာကာလအတွင်းရဲစခန်း၈ခုနဲ့လုံခြုံရေးကင်းလေးခုမှာလူထုအခြေပြုရဲလုပ်ငန်းတွေနဲ့တရားဥပဒေစိုးမိုးရေးလုံခြုံရေးနဲ့တခြားသောဝန်ဆောင်မှုတွေကိုလှုပ်ဆောင်နေတယ်လို့ KSP တာဝန်ရှိသူကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်ရဲ့ဌာနရုံးဆိုင်ရာဟာခါမြို့မှာစစ်ကောင်စီဟာဒေသခံကာကွယ်ရေးတပ်ဖွဲ့နဲ့တော်လှန်ရေးအင်အားစုတွေရဲ့လှုပ်ရှားမှုတွေကိုစောင့်ကြည့်နိုင်ဖို့လုံခြုံရေးကင်မရာတွေကိုတပ်ဆင်အသုံးပြုလာနေပါတယ်။တဟာမျိုးပြပျောက်ကြားတိုက်ခိုက်မှုတွေမကြာခဏဖြစ်နေတဲ့ဟာခါမြို့ပေါ်မှာလုံခြုံရေးအစီအမံတွေချမှတ်ပြီးပို့ပြော့တင်းကျပ်လာတာဖြစ်ပါတယ်။ဒီကြောင့်ပြည်စုံကိုတော့ခနုတုံသတင်းဌာနက Saliva Corp ကသတင်းပေးပို့ထားပါတယ်။အာနာသိပ်ပြီးနှစ်နှစ်ကျော်အကြာမှာဟာခါတမျိုးလုံးရဲ့ဖြည့်ချာကြတဲ့နေရာတွေကိုတွန်းချုံတက်စင်တာဖြစ်ပြီးလက်တလုံးမှာ၅နေရာထက်မနည်းတက်စင်ထားမှုကိုအတည်ပြုနိုင်တယ်လို့ချင်းလူခွင့်ရေးဖွဲ့ချုပ် CHRO မှစီမံကိန်းမန်နေဂျာ Slide Manhayachan ကပြောပါတယ်အဓိကတော့ဒီဒေတာကကိုရေးတက်ဖွဲ့တွေကဟာခါမျိုးတွင်းမှာပြီးခတ်မှုတွေပြီးတော့ကောင်စီရဲ့အခြေချရာသူတို့ရဲ့ duty station သူတို့ကျင်းဆောင်တဲ့နေရာတွေပြီးတော့သူတို့ရဲ့ရေးစခန်းတွေပြီးတော့သူတို့ရေလုံချင်းတက်ဖွဲ့တွေနေတဲ့နေရာကိုအချိန်မရွေးတက်ခတ်မှုလောက်လာတဲ့ခါမှာ
ချင်းကာကွယ်ရေးတပ်ဖွဲ့ဟာခမျိုးတွင်မှတပ်စင်ထားပြီးတမျိုးလုံးမှတပ်စင်ဖို့ပြင်ဆင်နေပြီမဲ့လက်ရှိမှာအားလုံးကိုမတပ်စင်နိုင်သေးဘူးလို့သိရပါတယ်။ဟာခမျိုးကန်တူကအာနာမသိမီကမြို့ပေါ်မှာဗန်နဲ့စေယုံတို့မှသာလုံခြုံရေးကင်မရာတွေတပ်စင်ခဲ့ပြီးမဲ့လက်ရှိမှာသူတို့လှုပ်ချရနေရာတွေမှာလုံခြုံရေးကင်မရာတွေအသုံးပြုလာသလိုအရတားတွေကိုဖမ်းဆီးစစ်ဆေးမှုတွေပုံမှုပြုလုပ်လာမှာကိ
စစ်ကောင်စီဌာနဆောင်ပါဝင်တဲ့ပူပေါင်းအဖွဲ့ကစစ်ဆေးမှုတွေကိုတင်းကျပ်လာတာကြောင့်မလိုလားအပ်တဲ့စံကြမှုတွေဖြစ်ပေါ်နေတယ်လို့ခရီးသွားတွေနဲ့ကားသမားတွေကတန်လျင်ထိုင်းကိုပြောပါတယ်အသေးစိတ်ကိုတော့မင်းဟန်တလမုံကသတင်းပေးပို့ထားပါတယ်စစ်ကောင်စီပူပေါင်းအဖွဲ့ဟာလုံခြုံရေးအကြောင်းပြချက်နဲ့ပြီးခဲ့တဲ့စက်တင်ဘာလပထမဖက်ကစပြီးမော်တော်ယာဉ်တွေကိုတန်းစီဆောက်ဆိုင်ခိုင်ကအချိန်ကြာမြင့်စွာစစ်ဆေးမှုတွေပြုလုပ်နေတယ်လို့လူနဲ့ကုန်ပစ္စည်းတွေကိုလည်းအသေးစိတ်ကအစာစစ်ဆေးကြတယ်လို့ဆောင်းနေတာမှာစစ်ကောင်စီဘက်ကအစစ်ဆေးတင်းကျပ်ထားတာကြောင့်နေ့စဉ်ကားယာဉ်နဲ့ချီပိတ်ဆို့မှုတွေဖြစ်ပေါ်နေပြီးမယမ်းချောင်ကဲ့ကိုဖျက်ဆီးသွားလာဖို့ဆိုရင်အနည်းဆုံးအချိန်2နာရီကနေ3နာရီဝန်းကျင်ထိကိုဆောက်ဆံရတယ်ရှိနေပါတယ်မြန်မာပြည်မှာစတော့ကြားလေဆိုတော့ဝင်းကျွန်တော်တို့ကားကသူကတော့ဘာစစ်လို့စစ်မှောင်မရှိတာအခုကကုန်ကားကြီးစစ်လိုက်ကျွန်တော်မှလည်းစစ်လိုက်နဲ့အခုတော့ဒီရက်ပါပါဒီရက်ပိုင်းလို့ပြတ်တာအခုကမြန်မာပြည်မှာမြန်မာကလည်းစစ်တယ်မေးတယ်မြန်မာလည်းရောက်တော့လည်းစစ်တယ်ကိုမေးလို့မြန်မာကြားတယ်ကိုဒီရက်တည်းမှာသူကအဓိကစိုက်ကတော့ဘာလို့မဟုတ်ဘူးကားလေးကိုကြက်လျောင်လို့ကြက်လျောင်ပြီးတော့အဓိကဟိုကတော့ဖွင့်မပြောဘူးလူကိုရှာလိုက်ပစ္စည်းလိုက်စစ်လိုက်တယ်ဒါလည်းလူတွေလုပ်နေကြတာကျွန်တော်ဘာမှတော့သူတို့ဥစ္စာတော့သူတို့သူတို့သူဘာမှပြောတော့မကြောက်ဘူးဒီလိုလောက်ကြတာပေါ့ကွာဒီလိုကြောက်ကြောက်ရတာပေါ့ဒါအပြင်စစ်ကောင်စီလက်အောက်ခံအဖွဲ့တွေဟာကုန်ပစ္စည်းတွေကိုလည်းအသေးစိတ်ကအစာဖွင့်ပေါင်းစစ်ဆေးကြတယ်ပြုလုပ်နေတယ်လို့ခရီးသည်တဦးချင်းစီကိုလည်းစစ်ဆေးကြတယ်ပြုလုပ်နေတာကြောင့်အချိန်ပုံမူကြန့်ကြာနေရတယ်လို့သူကဆက်ပြောပါတယ်ပရိုက်တာအဖွဲ့ရင်မောင်းတဦးကလည်းမယမ်းချောင်စစ်ဆေးရေးခိတ်မှာရင်ကျော်ပိတ်ဆို့မှုတွေဖြစ်ပေါ်နေတာကြောင့်လူနာပို့ဆောင်တာကအစာအခက်ခဲရှိလာတယ်လို့ပြောပါတယ်ရင်ကျော်ပိတ်ဆို့မှုကတော်တော်လေးကိုပြက်နေရပြက်နေလို့ကျွန်တော်တို့တော့ကြွားရဲရနေပြီးတော့မှဒီလူနာတွေကိုပို့လိုက်ရတယ်နေတာကိုဖြစ်တယ်နောက်နေ့မနေ့ပြန်လာတော့လည်းအဲ့လိုပဲနောက်ကနေလာဝယ်ရှိသေးတယ်ရင်ရောပိတ်ဆို့ဖြစ်တာအဓိကတော့ကားတွေကသူတို့မင်းရောင်စစ်စေးကိဝင်မဲ့ကားတွေကခြေွားတယ်ပြီးတော့ကျွန်တော်တို့အချို့ကားသမားတွေကစီကဲမရှိဘဲနဲ့နောက်ဒုတိယနောက်တကြောထက်တတ်တာပေါ့တက်တဲ့ခါကျတော့ဒီဘက်ကမြန်ကုန်ကနေမော်ရမြိုင်လာတဲ့ကားတွေအကုန်လုံးကပိတ်ပြီးတော့သွားလို့မရတော့အဲ့လိုဖြစ်သွားတာအဓိကတော့သိုးရပိုင်နဲ့သူ့ပိုင်ရောက်သူစစ်သေးတာအကျန်ကြံတာတွေလည်းရှိနေတယ်ကျန်တာလို့လည်းဒီလိုပိတ်ဆို့တာဖြစ်တယ်နောက်ဒီရင်ပိုင်းပတ်တွေတက်ကလည်းရင်မောင်းနေစီကဲမရှိမှုကြောင့်အရင်ရောပိတ်ဆို့မှုလိုက်ဖြစ်နေတာကိုတွေ့ရတယ်ကြာအဲ့တော့နှစ်ဖက်ဖြစ်နေတာဖြစ်နေတယ်မယမ်းချောင်စစ်ဆေးရေးကိမ်းမှာရင်ကျော်ပိတ်ဆို့ပြီးအချိန်ကြာမြင့်စွာဆောက်ဆိုင်နေရတဲ့အတွက်အရေးပေါ်လူနာတွေရဲ့အသက်အန္တရာယ်တွေကိုပါစိုးရိမ်ရတဲ့အခြေအနေဖြစ်နေရတယ်လို့ပရိုက်တာအဖွဲ့တွေကပြောပါတယ်မယမ်းချောင်စစ်ဆေးရေးကိမ်းဟာမူပြည်နယ်ကရင်ပြည်နယ်နဲ့တရင်းတိုင်းတိုင်းဒေသကြီးတို့ကိုအဓိကကုန်တွယ်နေရတဲ့မော်ဒမြိုင်ရန်ကုန်ကားလမ်းပေါ်မှာတည်ရှိနေတာဖြစ်ပြီးစစ်ကောင်စီရဲ့မလိုလားအပ်တဲ့စစ်ဆေးမှုတွေကြောင့်ကုန်တွယ်ရေးအပေါ်မှာလည်းတိုက်ရောက်မှုတွေကြီးမားနေတာပါခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။